ပြီးတော့ရှမ်းရှမ်းပြည်ရဲ့လိုဒီဇိုင်းပဲသူတို့ကလည်းသူတို့ဒီဒေတာရဲ့ flat တက်တက်ရှိတယ်သူဒေတာအနေနဲ့အဲ့ဟိုကသူရဲ့ဘဝရဲ့အမဲတိုင်အောင်ရှိကိုရောက်လာပြီအဲ့ကြီးကတော့ British တွေစောက်သွားတာပေါ့နော်1935ခုနှစ်ထဲကစောက်ခဲ့ရဆုံးတော့ကြာနေခုဒီလည်း3နေပေါ့နော်80ဟုတ်တယ်ခုဒီ3နေပေါ့ကျွန်တော်တို့ခဏပြောတယ်ဤသူမြေသားကြီးဝင်ပေါ့ပေါ့နော်ယာယီကြီးကကျွန်တော်တို့ဗာနဲ့သူလဲဆိုတော့အိုးအေးဟိုကောင်းမွန်ရင်ပေါ့နော်ဒီခစ်တုံးကလိုက်လို့ဒီ line ပေါ့အဲ့လိုကစောက်ထားတဲ့ပုံမျိုးပေါ့ဒါလည်းသူတို့ British ပဲစောက်သွားဆိုတော့80တက်တန်းရှိရဲ့ယထာပူရာရင်ပေါ့နော်ဒါပေမဲ့အမဲကြီးကတော့အခုထိကောင်းကောင်းကြီးကိုတုံးလို့ရနေသေးတယ်သူတို့လည်းအခုလက်ရှိကိုတုံးနေသေးတယ်ဒါတော့ဟိုကသူတို့ယုံနေပါလေဖြစ်သွားပြီအခုဘူရာယုံတွေကတွက်လာတယ်အဲကားကိုပြန်သွားရမယ်ပြီးရင်ပီနန်ဟေးကိုတန်းသွားမယ်ပီနန်ကို drive ဆက်သွားရမယ်နောက်ထပ်နှစ်နာရီခွဲရတော့ကြာမှာအပြင်မှာပိတ်သက်ကြီးတွေ့တဲ့အချိန်နေကအရင်ပူနေဒါပေမဲ့ဒီမှာ9နာရီခွဲ6နာရီမှတည့်ရှိနေတယ်အဲ့တော့နောက်ကြာနေကျွန်တော်တို့ဒီမှာတော့မဟုတ်ဘူးအဲ့တော့အဲ6နာရီဆိုတောင်းပိတ်မယ်တောင်းပိတ်မယ်လို့ပြောတော့နေရတော့နမေတို့ရောက်နေတာပီနန်ရဲ့ George Town ပေါ့နော်ဒီဟာ George Town နမေတို့ကလို့လာလဲဆိုတော့သူက UNESCO ကနေပြီးတော့ World Heritage ပေါ့နော်ကမ္ဘာ့မြေနဲ့အဲ့လိုလက်မှတ်ရထားတယ်အဲ့ဒီ UNESCO ဆိုတာ1980ကိုလုံးဝမပြုတ်ပြန်မပြောင်းလဲရဘူးအဲမမွန်းမှန်အောင်ပေါ့အဲ့တော့မှသူကဒီလက်မှတ်ရတယ်မသိရင်တော့နေရာမှာပုံဆွဲထားပြီးတော့ကြွတက်နေတဲ့ပုံစံမျိုးဖြစ်နေတာအမှန်တော့ time frame တွေကအောက်မှာပေါ့တန်နေနဲ့သူကနေရာနဲ့နည်းနည်းလေးခွာလာပြီးလက်နဲ့ခွာတော့ခွာလာပြီးရိုက်ထားข้าวมุ้งโนเบงมุ้งโนเนပြောရူရီယားလည်းခက်စင်စင်ပါပဲအဲ့ဒါနဲ့ထင်တာအာဆီယံနိုင်ငံတွေအကုန်လုံးကဒီလိုမျိုးစားစားနေတယ်ပီနန်ရက်ွက်လေးကိုကျွန်တော်တို့ရှောက်ပြီးစပိန်လေးနဲ့ပို့ကြည့်မယ်လိုက်ပတ်ကြည့်မယ်နော်အဲ့ဒါပို့ပြီးတော့လည်းမြန်တယ်အချိန်ကုန်တတ်တာအာ15မိနစ်လောက်ပဲကြာမယ်ထင်တယ်ရှောက်သွားရတော့ကြည့်ရမိုက်တယ်ဒါပဲကားတော့အနေအနေအများလမ်းမှာရောက်သွားပြီလမ်းတိမရဒီနှစ်ယောက်သပင်းကို6နာမှာစီးဘူးလား6နာမှာကျပဲနေဆိုဘယ်တော့မှစီးလို့မကောင်းအခုတော့မစိုးပါဘူးစီးတတ်ပါအင်ဒီယာဒီဘက်ကကအင်ဒီယာနဲ့ပေါ်သွားပြီအင်ဒီယာရိုးရာစာဒီလို့ဆိုပြီးရောင်းတယ်အင်ဒီတောင်အင်ဒီတောင်ညာဟာဟာအင်ဒီတောင်ပေါ့နော်ကြာတော့အင်ဒီယာရက်ကောအေးကျွန်တော်အခုဟိုဘာလို့ခေါ်လဲဒေတာအခန့်ရိုးရာတွေရိုးရာဒလေးတွေကျွန်တော်လုပ်ပြီးသွားတော်တော်များပါပြီဆိုတော့ဒီနေ့ shopping center သွားမယ်အချိန်ကရုပ်ရှင်ကြည့်တယ်ဒါကြည့်ရတာအိန္ဒိယရက်ကွက်ပုံစံပေါ့နော်ဒီမှာဆိုလို့ရှိရင်သူတို့ရိုးရာအစားအစာတွေရှိရဲသူတို့ဟိုအိန္ဒိယရိုးရာအစားအစာတွေရှိရဲသူတို့ဘာသာရေးIndian, China, Chinese, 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 Chin
Kami perhati jadi dia diulah biar dia mahu sebenarnya nak cakap apa tu? Ego, cuma saya dah bani le. Jauh dia di dalam ni ada biar. Ego dah luar le. Bawa apa le? Ali ada tiga le. Bawa biar. Lain macam tau no. Kita sudah pergi jom le cerah mohon ini dia ego hot depan le. Bawa biar nak. Okay, let's go. Betul ni ni sih ni mak nak. And this is the small part of Chinatown. Oh, Chinatown is a city. ก็ไม่ได้อย่างเงี้ยเสียชินเนี่ยก็ดีๆแต่ทําไมก็ไม่เสียใจอย่างเงี้ยเลดูพูดเราไม่สู้แต่ว่าอดีตตอริสไตล์เนี่ยพูดโหลาเนาะตอริสไตล์เนี่ยพูดโหลาไม่ติดตัวการเรียนเนี่ยสเปนนี่แหละใช้อยู่ซะเป็นเนี่ยโอ้ยวิกก็เปลี่ยนอ่ะเหรอวะเนาะใช่มั้ยเนี่ยอดุๆซีได้โกจอดุสวยอ่ะส่วนเองพ่อหน้าเลยมาปั้นผีนี่ไปไอ้ตัวจม้าเตียวก็ลงอ่ะดูก็มั้ย มิวติดดีเช้าก็ติดดีนะปุ๊ดเลยฮัลโหลโอ้ทำไมเตี้ยกว่าลงอ่ะสายงานนี่ย้ายไปสายงานนี่อยู่เอาแต่นี่เยอะเลยอ่ะแล้วเปียโอ้จ้องลูกเลยคอยตัวเนี่ยเชื่อใจจอยมันวิ่งไปเหมือนท่าไอ้เอาตัวดีมิวเลี้ยวสเปนเลี้ยวท่าไปยังไงสเปนงานเลยสายงานเลยเชี่ยสเปนเลี้ยเนี่ยไปวิ่งไปจีดูยังสิไปวิ่งเลยยังการรถเนี่ยเชื่อเลยแบบทำไมสเปนซีเอวิ่งไล่จีได้หรอหูไล่เช่าตัวแต่สายงานนี่ฮะปุ๊ดไม่ฮะปุ๊ดยาวเลยตายอะไร
ပြောရတယ်တေးဦးလီပုံရတယ်ဒီဘက်တကြံအဲသူတို့ဟိုတေးဦးလီမျိုးတွေစပြီးဒီဘက်မှာနေထိုင်တယ်ဆိုတာမျိုးသူတို့ပြောတယ်ဒီမလေးရှားတေးဦးလီပေါ့နော်အဲ့တော့ဒီမှာတေးဦးလီမျိုးတွေတွေ့ညာမယ်တေးဦးဟုတ်တယ်အဲနေလူတိုင်းတို့ကောင်းမှာအေးဂျင့်နဲ့ဒီရက်ကွက်ကြီးသာသာရလေးပဲအဲ့တော့ကျွန်တော်ရှေ့ဆက်လျှောက်ကြည့်မယ်၆နာနာနေကြပါ ကြာတာခုနဒရမ်ဒီနဲ့ပဲဆိုတော့ကြာသူရဲ့ဒရမ်ဒရမ်တီထွေနိုင်မှုစွမ်းဟာဒရမ်တီထွေနိုင်မှုစွမ်းအာတော်ကောင်းတယ်သူကသူဖြစ်တာရှိရလေးနဲ့ရှောက်စင်လိုက်ခုကျွန်တော်မန္တလေးရောက်ရတော့ကျွန်တော်ဒီမလေးရဲ့ဒီတိုးကစီစဉ်လို့လာကျွန်တော်ဒီကိုရောက်လာတာအမှန်တော့ဒီနေရာတွေကဒီရင်ကျေးမှုတွေကကျွန်တော်တို့တိတ်တော်မထူးဆန်းလာပါဘူးလဲဆိုတော့ဟိုရှေးဟောင်းဟိုဘယ်လိုခေါ်လဲ အင်္ဂလိပ်တွေဆောက်သွားတယ်ဘူတာကြီးဆိုလဲကျွန်တော်ဆီရရန်ကုန်မြို့ကဘူတာကြီးကပို့တော်အူကြီးပို့ဟောင်းပါတယ်ကျွန်တော်ထင်တယ်နောက်ပြီးတော့ဒီလိုမျိုးဒီဘယ်လိုခေါ်လဲရက်ွက်ဈေးပေါ့နော်ရက်ွက်ဈေးလေးကလည်းကျွန်တော်ဟိုကဗလာကျင်းမနေအချိန်တုန်းကဆိုတော့တုန်းကလမ်းမမှာသူတို့ပရိတ်လုပ်တဲ့ဟာမျိုးတွေတော့ကျွန်တော်တွေ့ခဲ့ရဆိုတော့ဒါကလည်းသိပြီးတော့မထူးဆန်းဘူးပေါ့နော်အနုပည
ကြည့်စရာလည်းများဟုတ်တယ်နော်ပြည်သက်ကြီးမမှီလာဘူးသူကျွန်တော်ဘရာဇီးသွားတော့လေဆာဗတော်ဆိုမျိုးရောက်တော့ဟိုပါပျော်နေကြတာလေဟဲ့ဟိုပါပေါ်တူဂီပွဲကြည့်ရနေလေအဲ့နေညဘက်ကျွန်တော်အပြင်လျှောက်သွားကြတယ်မမှီရအဲ့လမ်းမှာဒီလမ်းလေးနဲ့တော်တူရနော်အဓိကတော့ဆောဆောဒီဒါနောက်ပြီးတော့ဘရာဇီးနဲ့လည်းတူတယ်ယူရီးယားနဲ့လည်းတူတယ်ပေါ့နော်ဒီကယူရီးယားနဲ့ပုံစံမျိုးဖြစ်နေလို့ပါမယ်တဲ့တူတယ်ကျွန်တော်ဒီတက်စိတ်ဝင်စားတာကောင်းတာရတော့ဆန်ဝေးလက်ကွန်းရောက်ရင်တော့ဒီတက်ပို့ပြီးပြောကြတာကောင်းတယ်ကျွန်တော်ထင်ပါတယ်အဲ့ဒီအထိတော့ပြိတ္တကြီး
Jono set lagi yo, cuci abe lagi bawa. Saya wei mah, yang mai dah, siapa? Let's go. Nasarah, yang ni apa ni? Di lain lima, yang ni ada mau bawa. Tuan yang no, cie ini cie ni. Di mana sih dong lambi? Myanmar. Oh, welcome to Penang. Penang, yeah? Thank you. Okay, heavy, yeah? Thank you. Come on. Thank you. Hey, where are you? I'm going to go. Kan ni kan, apa dia mah? Kan itu, naik ini dia mah shopping terus.